ဘယ်တော့တော့ကဒီ Facebook က online shopping အဓိကသုံးနေစင်တော့တို့မှာဒီပစ္စည်းရောင်းအားကောင်းဖို့အတွက်တို့ discount ချတာတွေပါရှိရပါတော့ offer ပေးတာပါเนาะအဲ့ဒါတွေကျွန်တော်တို့ကဖန်တီးလို့ရတယ် Okay เนาะအချိန်ကန့်သက်တွေပါရင်းနေ Okay ဒီတော့ဒီမှာ create ဒီရတဲ့ create offer နေနေဒီရတဲ့ create offer နေနေပါเนาะတစ်ချက်နေလိုက်မယ်အဲ့ဇန်ရီရဲ့ create offer လို့လို့ရတယ်ပေါ့ပေါ်လာပြီပေါ့เนาะ offer လို့ရoffer လို့ချင်ရတယ်ဘာလို့လဲ reach more customer with offer offer လို့ချင်ရတယ် customer တွေပိုရောက်မယ်အဲ the yeah ဒီ expire offer တွေ refresh လုပ်လို့ရတယ်တရားသူရဲ့ offer တွေကိုတင်ထားလို့ရတယ်ဘောနော် expire ဖြစ်ခင်မှာ okay create an offer နေလိုက်မှာဘောနော်အဲ့တော့ဒီမှာအဲဘာလိပေးမလို့ဘောနော် okay တော့ကို reading ဘောနော် reading လုပ်မယ်ဘောနော် short မယ်ဘောနော်ဘယ်လိုလေး short မလို့ဘော store ကိုလာမှာပဲ short မှာလာဒါမှမဟုတ် online ကဝင်လဲ short မှာလာဒါမှမဟုတ်လူကိုယ်တိုင် store တိုင်လာဝင်လဲ short မယ် online ကဝင်လဲ short မှာဘောနော်ကျွန်တော်တို့ကလူကိုယ် store တိုင်လာဝင်လဲ short မယ် online ကလည်း short မယ်ဆိုတဲ့ဟာမျိုးကျွန်တော်ရွေးလိုက်မယ်ဘောနော်ရွေးလိုက်မယ်ရွေးလိုက်မယ်ဆိုတော့ in store and online ဆိုတော့ရွေးလိုက်မှာဘောနော် in store and online ဆိုတော့ရွေးလိုက်မယ်Okay. အဲ့ဒီမှာကျွန်တော်တို့ကဒါတော့ကျွန်တော်ချိန်လိုက်အောင်မယ်နော် online ဝယ်တဲ့သူပဲ redeem shop ပြီးမယ်ဆိုရင် online ကိုပဲယူလိုက် as online offer ဖြစ်သွားတယ်။ဟုတ်ရဲ့နော် install online ဒီမှာလည်းကျွန်တော်ချိန်လို့ရတယ်။နောက်ဘယ်လိုပုံစံနဲ့ short ချင်တာတော့ပေါ့နော်ဒီမှာ discount percent နဲ့လိုချင်တာလား discount ဟိုဘယ်လောက်ဝယ်ရင်ဘယ်လောက်ခု short မယ်ဆို discount နဲ့တွားမှာလားဒါမှမဟုတ် discount amount လား percent နဲ့ short မှာလားအာပတ်စနေနဲ့ရှော့မယ်ဆိုရင်ဥမာဒီဒီရဲ့ပစ္စည်းတွေအားလုံးရေတဝက်တန်ဖိုးတဝက်ပေါ့နော်50ရာခိုင်အဲဆို1000တန်နဲ့ဟာ900နဲ့ရောင်းမယ်အဲ့လိုမျိုးတော့ amount တွေကိုရှော့မယ်ပေါ့နော်ငွေဒေါ်လာငွေပမာဏရှော့မယ်အားလုံး service တွေ item တွေကို free ပေးမယ်ပေါ့နော်နောက်ပြီးရင်ဝယ်ထားတဲ့ဟာတွေအားလုံးလကားလိုက်ပို့ပေးမယ် free shipping ပေါ့နော်နောက် customer ID လည်းလုတ်လို့ရမယ် okay အဲ့တော့ကျွန်တော် discount percent တွေပဲသွားကြည့်လိုက်ပါနော်အဲ့တော့ဒီမှာ 20% off 20% off ကိုကျွန်တော်က10% off လေလို့လို့ရတယ်အဲဒီမှာပြောင်းသွားပြီပေါ့နော် 10% ဒီမှာအရင် online store အဲဒီမှာရိုက်တဲ့စာဒီဒီမှာပေါ်သွားလိမ့်မယ် okay နော်ဒီမှာရိုက်တဲ့okay ဒီမှာရိုက်တဲ့စာတွေကအဲဒီမှာလာဝယ်သွားလိမ့်မယ်ပေါ့နော်ဒါပုံထည့်ခြင်းနဲ့ဆိုရင်ဒီမှာပုံပေါ့နော် okay အဲ့ဒီပုံများမကြိုက်ဘူးတခြားပုံချင်းနေတယ်အဲဆိုရင်ဒီမှာဒီပုံလေးထည့်လိုက်မယ်โอเคเนาะအဲ့ပုံလေးဒီမှာပြောင်းသွားပြီโอเคเนาะဒီရက်မှာသုံးမတော့ဘောเนาะ16ရက်မှာသုံးမယ်ဒီမှာ16ရက်မှာသုံးမယ်အဲ့မှာ expire ဒီမှာပေါ်သွားလိမ့်မယ်โอเคเนาะမှာ expire date အဲ့တော့ website တော့anyways.com website ကိုသွားကျင်နေဆိုရင်တို့ဘာဒီမှာshop now ကိုသွားနေလိုက်ရပါတော့ shop now မှာ business okay အဲဒီမှာ original detail တွေတော်တို့ QR code တွေဘာတွေပါတယ်ဆိုရင်ဒီမှာထည့်လို့ရတယ်အဲဒီမှာဒါကိုရဲ့ဒီပစ္စည်းဝယ်နေပတ်သက်ပြီးတော့ဗောနော transaction condition တွေတော်တို့ရေးခိုင်းတာလို့ရတယ် okay เนาะဒါလေးတော်တို့ဘူးတွန်းတော့ပဲဟောပြမယ်ဆိုရင်ဒီမှာဟောဒီမှာ desktop new fee ဆိုဒီလိုလေးပေါ်မှာဗောနော်ဒီမှာဟောဒီမှာစာပါနေလို့နော်စာပါနေတဲ့သူကဓာတ်ပုံတင်တဲ့ချိန်မှာဆိုစာမပါစီခြင်းမူတယ်လားစာမပါစီခြင်းမူဆိုတော့ခုနချွေးထားတဲ့ဟာလေးပြန်ရေးလိုက်တာကိုကောင်းခင်ဗျာဟိုဝိုင်း desktop view မှာဆိုရင် expiration time မှာဒီမှာပြပေးထားတယ်နော် Okay
အရာဟိုဖြစ်မယ်ဒီ offer ကိုလှန်ကန်းလမ်းမယ်ဒီမှာ share offer ကိုချက်နေလိုက်တော့เนาะအဲ့ဒီနေ့မှာမာ offer ထဲမှာဒီမှာဝင်သွားပြီပေါ့เนาะ offer session ထဲမှာ number 10 off review ဖြစ်နေတယ် discount ချပေးနေပြီโอเคเนาะမာ number 10 off အဲ့ဒါဒီမှာမြင်နေရပြီโอเคเนาะတရားရအင်တာဗျူးမို့လို့เนาะပြီးရင်တရားနေအပလုဖြစ်သွားတယ်ဘာညာဆိုရင်ဖေဖိုကသွား AI နဲ့စစ်သေးတာဟောမဟုတ်တာတွေလုံးမှာဆိုလို့ user တွေမဟုတ်တာမှာတခါလဲခွင့်မပြုဘူးအဲအင်တာဗျူးကနေဟောဖြစ်ပြီဆိုမှဒီမှာ home မှာတို့တို့ပေါ်လာလိမ့်မှာပေါ့เนาะအဲ user တွေ code page ကို live လုပ်ထားရတဲ့သူတွေဒီမှာလဲဒီ 10% offer ကသွားပြီးတော့ပေါ်နေလိမ့်မှာပေါ့เนาะအဲ့တော့ user ရပို့ပြီးတော့ဝင်ဖို့ဟောဖြစ်သွားတာပေါ့เนาะ okayအဲ့ဒါကျွန်တော်တို့ကဒီ Facebook ရဲ့ Shop Session ကိုလေကျွန်တော်တို့က Shop Session ကိုလေကျွန်တော်တို့ကသုံးသပ်သွားပြီ Service Session နဲ့သုံးသပ်သွားပြီ။နောက် Offers ကိုရဲ့ Product တွေကိုရောင်းအောင်အောင်ဘယ်လို Discount တွေလမ်းပြီးတော့လုပ်လို့ရတဲ့နည်းလမ်းတွေလည်းကျွန်တော်သိသွားပြီ။ Okay နော်။